ားလုံးပဲမင်္ဂလာညချမ်းနေပါစေ။တို့ရစီ channel မှာကြိုဆိုပါရစေ။ဒီနေ့ညတင်ဆက်ပေးဖို့အလဲကျလာတဲ့ဇာတ်လမ်းလေးကတော့စာရေးဆရာမောင်ကိုလီအင်္ဒရာရေးသားထားတဲ့သားဆုံးမိခင်ဆိုတဲ့ဖြစ်ရမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကိုတင်ဆက်လုပ်ပေးသွားမှာပဲဖြစ်ပါရရှင်။ဒီဇာတ်လမ်းလေးကိုမစတင်မီကျမတို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပေးဖို့နောက်ဆုံးကြပါရရှင်။ဇလန်လေးရဒီလိုပါ1990ခုနှစ်ကာလခန့်ကဖြစ်ပါတယ်ကျွန်တော်စာတီရုံတလင်းရရဲ့ဈေးတန်းရက်ကွက်မှာအထယ်ကြီးပြတ်မိသားစုတစုနေထိုင်ကြပါတယ်အဲ့ဒီမိသားစုကတော့မုတ်ဆိုးမှတော်ညက်တင်နေသားလုံးသူတွေဖြစ်တဲ့သာဝင်သိဝင်နဲ့တန်ဝင်တို့ပင်ဖြစ်ကြပါတယ်တော်ညက်တင်ရဲ့ခင်မုန်းဖြစ်သူဥလာထွန်းကကွယ်လွန်ခဲ့ပါပြီ။ဥလာထွန်းကမသေးခင်ကမားဆလာခက်ကကုံတရေးစပားတိုင်းမှာဒိုင်မှုဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့သူပါ။ထိုချိန်ကကုံတရေးမှုဒိုင်မှုတယောက်ရဲ့ဝင်ငွေဟာတန်ယုံတစ်ထည်တယောက်ရဲ့ဝင်ငွေကိုတော့မမှုတ်ခဲ့ပါ။အဲ့လိုငွေပေါက်ကျတော့ဒိုင်မှုကတော့ညက်တင်ဟာလေ။ရုံတလင်းရတရွာလုံးကိုခစောင်းတင်နိုင်ခဲ့ပါတယ်။စီပင်ဈေးတဲကဈေးရပြန်ကဆလို့စာကြီးနာကြီးတွေထိညတင်တဲ့အကျွေးကင်းသူခက်ဆဆပါအချိန်တန်လို့ကျွေးမဆက်နိုင်ရင်ညက်တင်ရဲ့အာသာရှာစားနဲ့တွဲပီသားမှန်းနေမဲငှက်ဆပြောတဲ့နေရာမှာညက်တင်ကကြမ်းကုန်ထားသူဆက်လက်ပြီးညက်တင်ရဲ့သားရဲ့နာသုံးဦးနဲ့မိတ်ဆက်ပေးပြရစီညက်တင်ရဲ့သားတွေဖြစ်ကြတဲ့တာဝင်သိန်းဝင်းနဲ့တန်ဝင်းတို့မှာယောက်ျားတို့တက်တဲ့ရေးချစ်တစ်ခုကတော့တူညီစွာပိုင်ဆိုင်ထားကြပါတယ်ထိုတက်ကတော့အရက်ကိုခုံမင်းစွာတောက်တက်ချင်းဖြစ်ပါတယ်အကြီးဆုံးသားတောင်းဝင်းကသူ့ဘဝမှာအရင်နဲ့ကျက်စီရင်လုံလောက်ပါပြီတဲ့တဖန်အလက်ကောင်သိန်းဝင်းကြတော့လေအရင်နဲ့ဖဲဟာသူ့ဘဝအတွက်နေအောင်ကြီးလို့ဆိုလာပြန်ပါတယ်အေးငယ်ဆုံးကောင်တောင်းဝင်းကြတော့လေခံယူချက်ချင်းနဲ့ကွဲသွားပါတယ်တောင်းဝင်းရဲ့ဘဝမှာအမေနဲ့ရက်ကိုသာတန်ဖိုးထားဆုံးပါတယ်ဒိုင်မူးလာထုံးကတော့အရရော်မိမပါကင်းကွာလို့မရတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်။စပားတိုင်းတွေကစပားတဲ့မျိုးသမီးတွေထဲမှာဒိုင်မိုးလာထုံးတဲ့လူသူကခက်ခက်ရှာရဲပါ။အတိတ်ကံကုသိုလ်ရဲ့အကျိုးပေးအားကောင်းနေချိန်မှာညက်တင်တို့မိသားစုဟာဆေးသက်ကြရာရုတ်ထင်တယ်လို့ပဲရုံတလင်းရွာမှာတော့ထင်တိုင်းကျဲခွင့်ရခဲ့ပါတယ်။သို့တော်လူဝဆိုတာကလည်းအစမ်းကျဲတာပဲမဟုတ်လား။ဆိုတော့လက်မချောက်မီ၆တော့လက်မဆိုမီဆိုတယ်လို့ပဲတနေ့တိုင်းမိုးလာထုံးတရာဩနောက်သေးကြောပြက်ပြီးသေဆုံးခဲ့ပါတယ်ပြောရရင်တော့တိုင်းမိုးလာတော့ဆုံးပြီးရဲ့နောက်မှာသားဆိုးမအိတပေပေဆိုတဲ့ညက်တင်ရဲ့ဘွားခါခါကစတင်တက်ဝင်လှုပ်ရှားလာခဲ့ပါတယ်ချီးသမျှအတွင်းပစ္စည်းတွေဟာလည်းလောင်းကစားဖက်တဲ့သားကြီးနှစ်ကောင်ရဲ့လက်ချက်နဲ့ကုံမှန်းမသိကုံသွားခဲ့ပါတယ်လင်းသေးမုံဆိုးမလက်သက်လေးမလို့အကဲဆက်ညင်တဲ့ကြောင်ကင်းပြက်တွေကလည်းဒူးနဲ့တည်းရှိပါတယ်သောသောညက်တင်ကတပင်ထက်မထူတော့ပဲပြန်ချိတဲ့အတွင်းပစ္စည်းတွေနဲ့မပြောကြော်ဖို့ထောင်းလိုက်ပါတယ်အစာပိုင်းမှာတော့အဆင်ပြေသလိုရှိပါတယ်သို့တော်လည်းလက်ကြောမတင်တဲ့အရက်သမားသားသုံးယောက်ချောင်းအိပ်ပေါက်နဲ့ဖားကောက်ရသလိုဖြစ်နေခဲ့ပါတယ်ဒီကြားထဲမှာအကြီးကောင်တာဝန်ကမပြောဖို့အလုံးသမားဆွဆွေမြင့်ကိုခိုးပြေးပြီးရဲ့လေအဲ့တော့မင်္ဂလာကိစ္စအတွက်လေညက်တင်ခေါင်းမီးတောက်ရပြန်တယ်နောက်ဆုံးမှာတော့မိမိကိုမှရှိတဲ့မင်္ဂလာဥပစ္စည်းတွေကိုထုတ်ခဲ့ပြီးတောင်းဝင်းရဲ့လူပြိုဘွားနောက်ဆုံးခီကိုဖြောင်မျိုးစေခဲ့ပါတယ်။ကဲအကုသူကောင်တစ်ခေါင်းတော့ထွက်သွားပြီ။ရှိတာလဲကုန်ပြီ။ကြံတဲ့ဟာတွေမြင်နေနော်။နင်တို့ကမင်းကျင်တပါဆိုကိုစိတ်ကိုရှာပြီးတော့ကမင်းကြ။ငါကတော့ဘာမှထည့်ပေးနိုင်မှာမဟုတ်တလို့။ထဲဖို့လည်းမရှိတော့ဘူးဟဲ့။ဟာဗျာ။အမေရလေနားကြီးလိုက်တာနင်တို့ငယ်နှစ်ကောင်တိအောင်လို့တခါတည်းပြောထားတာနောက်မှမိဘတာဝန်မကျေတာတို့ပါတို့ငါ့ကိုလာပြောမယ်မကျန်နဲ့နော်နင်တို့ရောက်ကမအိမ်ပေါ်ထိလိုက်ပြီးတော့ထမိန်နဲ့အုပ်ပြလိုက်မယ်အခုပဲကြည့်လူရိုသေးရှင်ရိုသေးကတ်ထားတဲ့မင်္ဂလာဥပစီတော်မှာမိဘဝေတရားအရာထဲပေးလိုက်ရပြီထဲရလို့ပြောတာမဟုတ်ပါဘူးကျန်တဲ့ငါတို့မိသားစုရဲ့ရှေ့ရကရှိသေးတယ်လေဟွတော်ပါတော့အမေရဲ့နားတွေညီးလို့လို့ပါအမေအဲ့လောက်ညီးနေရင်လေကျွန်တော်အလုပ်လုပ်ပြီးတော့ငွေရှာပေးမယ်ဗျာ
ये नहीं था ठोपे। ये प्यार प्यार। निखा कांजी मोजो भी खाने या बामें ते हुए हैं। भाले में ये। अम्मी आज चौक में योलो ला। अकु अम्मी लेट मार भलाऊ चंदी ले। जोन्या दिंगा ते हुए हैं जिले भी मैं ले पा रहे। ए। मैं प्यार वे बो मुझे ठानो अच्छी दे रहे। निभाओ। निया ढलाऊ मुझे लेने। भालो लो मामलो ले। प्यार समाओ। मन का अम्मी में चाले पुला। भारो है। हिलो भैया, उंगा ब्यूस होने तेरे ले, ए चादा बेले, मैं ब्यूस होना ने, लोलो माने आप भाभा तलो ले, अमेज़ यांग उंगे ढाओ, न्याचा उंगा ब्यू अतु बामा, पाला ये तांग गोरा ने ले भैया, ए, ने, ने ब्यू रागा, हे ये मेलो भैया, अमेज़ ले, वो ही लाइडा, बाह, ते जेसो कलाना, ते बो दाबी Donya dia dia tahu ini dah mera tuh dekau jubi. Panai cuma tanah itu biasa ini. Dia lagi pare. Lolo lebe tadi dia tahu ini kah. Cewa aku yau tak kebabi. Hei kalana, asing di. Mui bui kai. Tua liya lalia bui de pasi do. Luda uye aku tu kan ha. Kau jauh biasa mah tu sain dah dole. Makau jauh biasa cima do. Adole kau tak pare. Si nongar ayu tu lini walau. Kasau ni naik kereta ni dengan, guru tasha ni yang ledu, mibo canggu mikro pemain terbodoh, mana yang ngan ni apa ni? Izie mepian naik nol eh, mai biasa pula, biasa itu agak babi. Nasun izie malam ni kuya sali pun bi, mibo canggu sili kau tengah agak babi. Agu di mian kereta jangan dikaro, atau di bia donya di mida suye, bawa terus di sini apa? Selain biar timnya yang makaroh, dia asal sampai deh. Tahu ye cama? Ni dia angin sonda tahu ye ka? Ya teh yang ada makaroh, apa udah timnya lapar deh? Ia dah tahu dah. Luar sekarang sih elu suap apa? Ada nanti jualu biar supaya. Iza leh matap budeh. Matap soye, tu lo ngamuk pemain kiri kama. Saya sama mahal pusupi. Jauh mai yang di tanah jang pihpar deh. Jadi ada mata ini naik sih, tapi orang kulo barai. Luji atau luji mati dulu. Dungai ini le, tahasa rata barai. Mida tu siwa ini tak masingah. Jika pokok pagi yang asyik lekani, lekai guna kereta tapi orang. Aku cuma mimi ya pula do. Si benci mah kau nabi, sama adi wajah cakap ke barai. Tapi orang kejauh tengah cima, oga lalu sura. Sejauh dia apa barai? Lausin aduh laut lo, tausia sini le aduh tau barai. Aja mubi soi no, kalau mau kau leh sapi, kalu kau seng hot lo lo, dilu kau meh lo lo ne, oh hisai de barai. Seni lo mian tak memilih ne, memilih lo aju pi tau barai me. Aku yo seram habu, amai yo seram habu, mui ye masih am ne lo seram sapi. Niat dah kau mula ucap terbalik. Raja ni jangan dia yang kagak, jadi biar kau lalu terbalik. Tapi wenha donya dia tak kau suka kau soin le, mama macam apa? Ya dia mula tak tahu apa macam. Tapi wen soalnya engkau kagak, muda muda, miba baca roh dia terbalik. Baca le soin, ya dia mula tak tahu apa macam. Tapi wen soalnya engkau kagak muka kagak. Miba bo miba meno tira jang pia pare. Tan wun ya blau bè pumu. Yane sao yin ingo chime pia la da pare. Go jai de ya go tau bie. Go chite mi sa bo su bie. Khao se chao dong mo to. Sa re ya da kuku le. Amye re paong yu la da pare. A chong di ne tu chuka ro. Tan wun la teha togo chao de miu ne. Amye miu po wong tao di ba to le. Paya shi ta kwa ya yin ya me. Tak boleh lekat atau kurang, belum mah download ya mama, hoba. Engkau biar biasa ye. Donya deh lekat aku atau ade. Amu tu mama lo hello ni deh donya deh ha. Tak kau ya yang ino. Oh, amu bodi deh ngah dali. Jam apa sih, jam apa sih? Tukar tu suwe deh di bayi ne. Jinu deh kaya lagaro, jinu mepi pare. Tak boleh ha, engkau yang biasa macam apa?
阿妹老多爷老弟一直越过来，阿妹呢小辈来西巴嘞，阿老辈么么，阿妹有乌差比马达爱来西巴嘞。那你多看嘛，阿母单位的哦，难怪你们一边拉给巴嘞，那天买了头三台，阿妹在靠在家的头巴拉开巴嘞。我们去你们了，昨天的来带你们查了吧，阿妹。就靠腿就没得打回来了。咦咦，你不叫你妈到他来，我来嘛阿丢，谁让他来又来欧美？看那里的庄稼地也特别的为啥的过去比？哎，阿哥单位谁来办的？阿妹，大妹我没得去了。咦，发给啥了？我那片妹妹你们啦？不错，你也不落地啊了。好的，我那片阿妹呢？小水等你别哩。好个妹，我那个阿妹妈帮你我接米了，没接了吧？好，阿妹妈哩，你他妈那边是啊啦？嘿，干哪来？你妹你来小你阿哩？阿三老比我妹妹你呢嘿？好个妹，罢了，我那片阿妹呢在，他们外边了啦。好啦，好的妹。没奶奶买他们吃哩，昨天农业赛马追给的。嘿哥，哪趟你路好慢呢？他们的车我动力也黑，你也不会变小，得个的。打扰你，我那片没没你嘛，哎他们离我也别近呢。那边差别他当然打我这边，昨天的谁天马多，今天打给巴的，明明也那我的节目叫。阿瑞伯你们的傻表你没得了，谁天马的没把个没把别的。今天马的庄家店也超在那边没那批把的。庄家店哎呀嘎他的但问过没对他瞧，但问过没几没了的，那你要鼓励哎呀的马呗，好高的东西的。他到过亚山过庄家店的要过来没穿开来把的。因阿手单位别的多没有标兵马打你家，今天老不落片的没地步，伢的也是天马嘞，在边上没几里嘛。那看你伢的，看他看他该命的吧嘞。地大手严，姑娘的不都那是干娘我们来手比，最难比吧嘞。你给他们大家一点道理，单位伢把我们拉开吧。是不把马单位的别生他给的，他们呢应该地大心里吧嘞。嘿，看咋呗？地缸里呢？地里不落片泥巴嘞？明天要到阿妹问你喏，阿妹说他们我被买手表来表弟的，然后买对面楼那边来打耶。一定要打着谁不比？那你楼里没地台没打片泥开吧嘞？人那边要到，打边那里在两百个公园上干的票子耶，那边差的米吧嘞？初给都庄家的苗金的是马呗，西边谁家天生白金皮的，庄的牛掉庄家是哦，屋里两里大哥追来也罢的，刚拿来钱苗让我们好了吧？找庄家的，现大哟，还的牛，不都我没你呀嘞？现大他没得哭，单位我没拿着，爸，爹牛，你不落表来点？不落表也马中，现在单位里，这妈妈是让三亚第一道他们的头扩大的。爸，搞嘛？你要我打他们扩了，也是难免了啦。刘爸妈话呢？一定要打人家的，莫那个乱比了，你爸的那了老奶奶。刘阿妹也留着个表。爸，留着个么表啦？新的钱，他们我是阿么是他们哎。这妈是有的大拉张不？不说老个的，这妈别为嘛不？哥到我看看伢爱留意，他上来第八个要的，对了。嘿，少干嘛？俺爸打白话要，你少讲罢了。你不是天马的，俺最讨厌他们的千万的搞错了伢的，对了对了。哦，是侬俺学弟上个那里，他表妹呢？阿哥现在他们哭了，有的家没奶着，不都表阿来说了，表表也阿么啦？
ရဲရောင်းနဲ့ငထွန်းရဲမိမကျန်းဆိုင်ပြောတာတော့အေးရှင်းသာပြန်လာလို့လက်ထဲမှာကျောင်းတစ်ပိန်တွေ့ရင်ချက်ချင်းပြန်ပို့ပါမပို့ရင်တော့လေရှင်းအောင်ပါကြံရပါဖြစ်နေအချုပ်ထဲကိုထည့်မယ်ဒါပဲကြောက်ပြန်မယ်ခွေးမသထောင်စားထပင်းဝါလို့လားဟောင်းတာအေးငါတာမခိုးပဲခိုးရလို့ပြောရင်နင်းအောင်အာနေဖြည့်ပြမယ်တင်းတို့ရေဒီလိုနဲ့တင်းတို့ပြန်သွားတော့တော်ညက်တင်တယောက်စွေခုံပြီးကြံနေခဲ့ပါတယ်ညနေမောင်ကြီးပြောချိန်ရောက်တော့ညက်တင်တယောက်မျောနေတယ်တားတော်မောင်တန်းဝင်းဟာလက်ထဲမှာအထုံးတစ်ထုပ်ကိုဆွဲပြီးပြန်လာခဲ့ပါပြီအရက်ကတော့အရင်လောက်မမှုပါအမေရေတားပြန်လာပြီအမေသားလေးပြန်လာပြီမမေရေတားရဲ့တန်ကိုကြားတာကြောင့်အိမ်အောက်ကိုညက်တင်တယောက်ဆင်းလာပါတယ်တန်ဝင်းတစ်ခုလုံးလည်းမိမုံတွေကပေးချန်နေပါတယ်အမေဟောဒီမှာအမေစားဖို့ခေါက်ဆွဲကြော်တော့နေစမ်းမအောင်ခေါက်ဆွဲကြော်ကတော့ဟုတ်ပါပြီကျန်တဲ့ထောက်ကဘာလဲတန်ဝင်ထမိန်လေးအမေထမိန်လေးအမေမွေးနေတဲ့ကတော့ဖို့ထမိန်သားရအောင်ဝင်လာပြီမိမိရဲ့အဲ့ထမိန်ကဖရားရလဲတန်ဝင်ငါ့ကိုပြောစမ်းဟိုဒေါ်တင်နုဆိုင်ကဝဲလာတာပါအမေ။ဘာ?ဟိဟိ။သီရိတုံထမိန်နဲ့ဈေးရလဲကြီးလိုက်တာအမေရဲ့။350တောင်ပေးရတယ်။ဟင်?အမေ?သားကိုပိုက်ရိုက်တယ်။အေး။ဟုတ်တယ်သခိုးကောင်ရဲ့။ဗျာ။သားကဘာခိုးလို့လဲအမေ။ဟဲ့။ဘာခိုးရမှာလဲ?ထမိန်ကိုခိုးလာတဲ့တခိုးပေါ့ဒီထမိန်ကိုတင်းနုဆိုင်ကနေခိုးတာရဲဆိုင်ကမြင်နေဆိုပြီးတော့ငါးစီကိုတင်းနုကလာသွားတယ်ငါ့ကိုလဲလေခွေပြောပြောသွားတယ်အဲ့ဒါနင်းသိလားဟာမဟုတ်ဘူးမေဒီထမိန်ကိုတားရဲ့လောအခါနဲ့ဝဲမပြောနဲ့မကြားချင်ဘူးတခိုးကခိုးရလို့ပြောမလားဟဲ့သွားအဲ့ထမင်ကိုကူးချက်ချင်းပြန်ဖို့ပေးလိုက်အမလီတလောကလုံးကရသမားတွေရဲ့အမေးဆိုပြီးတော့ဝိုင်းကဲရဲ့နေရာလောက်နေပဲကြည်နေကြပါတော့ဟဲ့တခိုးမေလို့တော့အပြောမခံပြရစီနဲ့ရိုးရိုးလည်းမရှိပါဘူးဟဲ့တေးစင်းနဲ့ငါ့ကိုတသာတလိုက်ကြပါတော့ဟဲ့ဒီလောက်နှိမ့်ဆက်ရရင်လေတော်ကြပါတော့တော်ကြပါတော့ဟဲ့ဟာအမေးမဟုတ်ဘူးလေအမေပြောတာတခုမှမဟုတ်ဘူးသားရှင်းပြစီအမေမရှိနဲ့သွားသားစီကထွက်သွားတခိုးသားဖြစ်အတိမပြုတ်နိုင်ဘူးအိမ်ကလည်းလုံးဝပြတ်မလာနဲ့ကြာလာဗျာအမေရဲ့သားကိုအဲ့လိုမပြောပါနဲ့သားအမေရဲ့သားပါအမေသားမိုးပေမဲ့လေမယုံပါဘူးသားတခိုးလည်းမဟုတ်ပါဘူးအမေဟဲ့တခိုးနင်းသွားမလားမသွားဘူးလားဒါပဲပြောနင်းမသွားရင်ငါထိုင်ကြတော့လိုက်မှာတော့ဒေါ်ညက်တရားပြောလဲပြောပစ်စစ်ထုတ်ထိုင်ပြီးတန်ဝင်းကိုကတော့ပို့တယ်ပြင်လိုက်ပါတယ်ဟာအမေမလုပ်ပါနဲ့အမေရဲ့အမေသားကိုမမြင်ချင်းရင်ဒါထွက်သွားပါမယ်အမေသွားပြီအမေသွားပြီပြောရင်းနဲ့တန်ဝင်းတရားချန်ပြင်းကိုထွက်သွားခဲ့လိုက်ပါတယ်ချဲမြင်ကားလမ်းပေါ်ကိုရောက်တော့အမေသာတန်ဝင်းကတခုံးပေါက်ဘူးအမေသာမခုံးအမေယုံမေးပါအမေရဲ့နင်းတန်ကိုငါမကြားချင်ဘူးတတလုံးငါ့ရင်ကိုပြတ်မလာနဲ့သွားရင်လာရင်ကတ်လိုက်ပါစေတော့ရထားထိုးပြီးတော့သေပါစေသူများသက်လို့သေပါစေပြောရလိုက်တာအမေရဲ့အခါမှမကြားဘူးတဲ့မိထံကစကားတွေကိုကြားလိုက်ရတဲ့တန်ဝင်းဟာကြားလာတဲ့မျက်ရည်တွေကိုလည်းလည်းတုပ်ပြီးအမောင်တကူတဲကိုတွုံးဝင်သွားခဲ့ပါတယ်မိဘတွေသားသမီးပေါ်ပြောရင်နှုတ်ထွက်စကားကဘလောက်ထိထိရောက်တယ်ဆိုတာအဲ့ဒီချိန်တုန်းကတော့ညက်တင်တရာသိရှိခဲ့ပါရင်ညသကောင်ကြော်တဲ့ထိတော့ညက်တင်အဲ့လိုမပြောသေးပဲရှိနေပါတယ်သားဖြစ်သူပေါ်ဒေါသအလျောက်ပြောခဲ့မိတဲ့စကားလုံးတွေကိုပြန်စဉ်းစားရင်ဆင်မကောင်ဖြစ်နေစားပါတယ်ဘိုးဘယ်မဲ့အမေပေါ်တည်တဲ့သားလေးရဲ့ပုံရိပ်တွေကိုလည်း
变身大爷呢，原来不拉米巴的。哦，米巴呢，打的米呗。这一点也没我变拉米哈。昨天的我，哎呀的嘛，他来比。前天我呢，哎你搞个喷他来巴的。好着，没啥不靠在这道理啊。前我嘛，吹他巴啦。我打理我打理阿龙的嘛。没一切收拾啊。第六章的章来巴拉不贵。昨天的下单位的他给的。靠在这道理过去比。哎你给我变回来巴的。比如他们那边有个比。靠在这道理。不该的现在都在贴来巴的。是你的家的。大老祖呢他们都杀你家吧。他们杀比所言。你从多罗老控制来吗？今天的大理。给。阿老是你皮皮大爷。阿没上你的。你们别来把的留恋。昨天的地方大片拉过上一年。这不会把妈妈给你一票打给爸的。出去妈呗。你先生的耽误再来一把的。阿没阿没。爷的单位。上来一把大爷。一边我转眼地出去来着，单位里有千万万没得眼里大哥，你来也罢的。嘿，阿天有哪里？阿妹被打我你头皮了。阿妹的大爷，谁走了表妹家吧？大了，没找来地大呢。阿妹，大把一样啥的？地大不大爷？阿妹他们外甥那边他的，大有来的靠在这里呢。如大美女如大家美丽我打我阿美过来看见没这个拉美一波哪里千万把白眼弄你啊嘿嘿嘿嘿大美是有拉路面的不阿美咦这个人呢巴瑞飘咦阿美丽大当年的今年是吗呗单位也请你们看如是你要看你表达呗没在你看呢阿古的心灵多吧的。除了单位也搞好了那边看你的意义别太大呗阿古表达打给吧的。阿美打阿美把你奥尼亚来表。咦打了哟对喂。我地不累表啊就变了的呀没对了。没过了是为什么来点比较爱你了爱我你的。我也没对没高。大力我大力这哭哭面骗的比了没丢。陪啊。嘿陪了哪里脱比了。你哪里脱比没谁在你的三个没穿的家比表。你啊嘞一张手陪都把马玩高里来没丢。没你呀单位我拿出来米了。哎呀估计也没那么丢。我不要趁着闹来别拉马不。哟老林家的。咦电流落里面吧啦。好吧老林。趁着爷爷没你呀给啥当买钱了吧。咦好吧老林爷。没你呀单位呀都在吗他们老会到哪边爸不如第六条嘞我你也单位呢我个拉住你啊就算我拉比他们的车老会那边就来出山不如我三百个呀来说比较没来米的哎呦单位啊啊他家长少的家长的对跑那些都不先于来的我个拉个的呀困了三个姐单位啊的呀困了三个姐先偷了家的哎呀你要帮我呢他们老会来路表的。走路的过路呢你梦你啊别见你啊呗。咦我打你啊好点头哩。走路老会来车吗电路啊没西部哩。他们在边用你啦。电路边要来着就来没要没不。留给啥来西安那边。那我把我看到多少你那边要了吗道理那点都是该买家的事了。第一个也要道理。嘿
这个老单位哈，老李把我这个地下来打吧。嘿嘿，大大李爷，出去嘛不打不干了的嘛高上，却怕掉庄稼的也一个，旁边比较小拉开吧的。老李，叫老李，嘿，谁怕？把皮打嘞。吼吼，单位里，嘿。单位阿达把别了来嘿。单位叫我老公嘛也他这段路表。爸阿达单位阿达单位哦叫他这段路。好啦。偏偏有用买机。你刚来这样把头来没丢。咦都没买车多少了。来这样车过来这样没了不。把头把嘞。阿龙哎没了把妈妈的哑巴。单位爱他两把嘛但来哎你帮哑巴的。他叫那边的亲的朋友也他家的都开进票把的。单位也来他家透过他找你的票用怕打哑巴的。困起来着弟弟同老子一直在里票把的。单位也让我都在不然你嘛着全龙就来家把的。这个你妈爸爸三不到亚地的大专靠所有的透过阿康宝谷电笔来把的。可把别人的东西也不有干扰。少陪了表姐并没留着吧。省得没留原来的头在哪里。你的就亚麻皮把的。但我也看过了。你的没变来的看吗这一天呢我等过再来亚把的。哈来再把哦。我跟他把皮打来没得不。阿妹。大我你们偷把你。大的口炮把我没。哈我跟老我的蛋啊单位嘛单位蛋没哈。啊给妈人的高声没声啊。嘿我还没好家呢。啊没什么。拉着你的。如果今天陪我切别来比我还今天咋把你。你们对了。单位吧。别啊单位嘞。兄弟你啊单位吧。阿佩奶咪乌拉托吗阿妹奶咪托尼亚爹吗好拉托里嘿嘿好吧嘞好吧嘞骗马骗阿里阿达里耶阿妹们高纳弟妹妈弟们高纳吧大爷阿妹唱吗问我吧嘞阿妹耶大爷得干我我刚开路吧爹爷也给我在米里也得妈妈路有个人啊等个人别把你们。阿妹不如别阿妹大爷。阿姑阿大爷把别起来。阿妹把了不阿妹。好个。大白啥的阿妹。阿妹阿的内容呢怕阿妹啥呀丢。阿妹白啥啥呢呀也他来妈妈一表大爷。也他再看来呀吧阿妹。哦别嘛别阿妹大爷。没人会照顾妈咪，嘿，啥家里把你们爸照顾了？我大里有绝情了吧？哈？阿罗，妈爸，别妈今年再来旅游几天啊你？阿偏没有送他包来家吧的？该，那老些绝情啊干扰，阿康爸妈在哪里？三妹在偷背吧的？哎呀，咱追来吧。没得没了你的都把牙刷都挤啊三面都给我拉背来吧的。诶我打理我三面打追啊没。好点哩都得约比了有来拉背哈。啥干净路啥到牙了吧哎呀古北玩大牙嘛吧。下巴的没耶哎呀被追吧。请得面啊不没。家人我跟那个看来妈妈好不给阿妹打我阿妹过来看见没不是哈。阿头天啊三妹打靠在脚过。昨天的阿奶奶还比我跟拉的皮来单位也不在台湖看见来吧的。别看今年的旅游季啊嘞大妹你要也屁股这边你也没谁来家了吧。傻逼着得票办我的个也够带来吧的。给大来我打比阿妹大丫头没
过去当晚呢，过来等我。哎，你嘞，表嘞？啊，没有，有啥加班咯？哦，一下过来，等我们到加班来了表。你来我那门那有别了？一下过就开来加班。一下他妈我不读干嘛？我用加不表。他也没在，那么在的一下过，什么到加班那边？哎，哎吧，你来耶？谁查八卦？啊，过去了你要了，一下偏来八没？啊，没有嘞，有啥来八没？可提别把嘞，你来耶 ？OK， 我哪来查表？给，打到了没没？啊，没有，哪说你呢？可多开表子呢？嘿嘿嘿，打，那打嘞？小李呀，也骗了呀，爸妈。古罗骗什么呢？没对呀，没中哑巴子呢，大爷。老说呢，我个哪个文不内也单位个，明天骗得过个多呗。今天原来嘛，表妈说嘛，去给来对的个张妹呗，咱们弄开一个，啊，不一般脱卡打给爸了嘞。好给爸些，虽然你阿罗今年里面比上罗打给爸呗。这两年我电视背来多了，怎么票白皮白嘞？哪些背都阿龙嘞？高兴的票，怎么加白些？